မိမိသိချင်တာကိုတူတူနဲ့လွယ်လွယ်မေးနိုင်တဲ့အင်္ဂလိပ်စကားပြောများကိုဖော်ပြပေးလိုက်ပါတယ်။ဘယ်တော့လဲ When? ဘယ်အချိန်လုံးမှာလဲ What time? ဘယ်မှာလဲ Where? အဲ့ဒါကိုပြောတာ That's what. အဲ့ဒါကြောင့်ပါ That's why. ဘာကြောင့်လဲ Why? ဘယ်ဥစ္စာလဲ Which one? ဘယ်လမ်းကသွားရမလဲ Which way? ဒီဘက်ကလာပါ Come this way. ဘသူအတွက်လဲ Who for? ဘသူလဲဟေ့ Who's that? ကျွန်တော်ပါ It's me. မင်းဘသူလဲ Who are you? ဒီတစ်ခါမှာတော့နောက်ကနေလိုက်ဆိုပြီးလေ့ကျင့်ကြည့်အောင်နော်ဘယ်တော့လဲ When? ဘယ်အချိန်လုံးမှာလဲ What time? ဘယ်မှာလဲ Where? အဲ့ဒါကိုပြောတာ That's what. အဲ့ဒါကြောင့်ပါ That's why. ဘာကြောင့်လဲ Why? ဘယ်ဥစ္စာလဲ Which one? ဘယ်လမ်းကသွားရမလဲ Which way? ဒီဘက်ကလာပါ Come this way. ဘသူအတွက်လဲ Who for? ဘသူလဲဟေ့ Who's that? ကျွန်တော်ပါ It's me. မင်းဘသူလဲ Who are you?